Islamic psychology ကိုပြောမယ်ဆိုရင် psychology က philosophy ပေါ်မှာအခြေခံတဲ့ ground ဖြစ်တဲ့အတွက် philosophical questions တချို့ကျွန်တော်တို့မေးဖို့လိုတယ်ဘယ်လို question မျိုးတွေလဲဆိုတော့ who are we ကျွန်တော်တို့ကဘယ်သူတွေလဲ why are we here ကျွန်တော်တို့ဘာလို့ဒီမှာရှိနေတာလဲ where are we going ကျွန်တော်တို့ဘယ်ကိုသွားနေတာလဲ why were we created ကျွန်တော်တို့ဘာကြောင့်ဘာလို့ကျွန်တော်တို့ဖန်ဆင်းထားတာလဲ what is next after this life ဒီဘဝပြီးသွားလို့ရှိရင်နောက်ဘာတွေဖြစ်မှာလဲဒီမေးခွန်းတွေကိုဖြေရှာကြည့်ဖို့လိုတယ်အဲ့တော့ဒီမေးခွန်းတွေရဲ့အဖြေကိုစဉ်းစားနေတဲ့အချိန်မှာကျမတို့ believers Muslims တွေအတွက်အခုသိထားမှာရှိတယ်အဲ့ဒါကဘာလဲဆိုတော့ purpose of life ကျမတို့ရဲ့ဘဝရည်ရွယ်ချက်ဘာလို့ကျမတို့ကိုဖန်ဆင်းထားရလဲဆိုတဲ့ရည်ရွယ်ချက်အဲ့တော့ purpose of life ကိုသိဖို့လိုတယ်အခုစုံတယောက်ကနေပြီးတော့ကျမတို့မေးမယ်ရွေချက်က life ရဲ့ purpose ကပါလဲဆို it could be varies အများကြီးဖြစ်နိုင်တယ်တချို့ကဖြေနိုင်တယ် career success ဖြစ်ဖို့ဘဝမှာအောင်မြင်တဲ့အလုပ်ကိုင်ခွင့်လန်းတစ်ခုရဖို့ပေါ့နော်နောက်ချို့ကဖြေနိုင်တယ်luxury lifestyle fancy အိမ်တွေ fancy car တွေနဲ့အတူတူမိသားစုနဲ့ develop ဖြစ်နေတဲ့ country မှာ settle ဖြစ်ချင်တာမျိုးဖြစ်နိုင်တယ်တချို့ကတော့ပြောနိုင်တယ် village လိုမျိုးကျေးရွာလေးမှာ natural ဒီနဲ့ age နေချင်တာမျိုးကသူရဲ့ဘဝရဲ့ရည်ရွယ်ချက်ဘဝရဲ့ purpose လို့ပြောနေတယ် so it could be varies အမျိုးစုံဖြစ်နိုင်တယ်ဒါပေမဲ့တခုသိထားမှာကျွန်တော်တို့ဘဝမှာဘာတွေပဲဖြစ်ချင်အဲ့ဒါတွေအားလုံးက secondary နောက်မှအဲ့တော့ primary နဲ့ ultimate အဓိကရည်ရွယ်ချက်ရှိတယ်အဲ့ဒီကရည်ရွယ်ချက်က Allah Subhanahu Wa Taala ကသတ်မှတ်ထားပြီးသားကျွန်တော်တို့စဉ်းစားနေစရာမလိုကျွန်တော်တို့စီစဉ်ပြီးပြောနေစရာမလိုသတ်မှတ်ထားပြီးသားQuran ထဲမှာဗာပြောထားလဲဆိုတော့စင်စစ်တော်ကငါရှင်မြတ်သည်ဂျင်တတဝါတို့အား၎င်းမနုဿလူသားတို့အား၎င်းငါရှင်မြတ်အားစီကပ်ကိုးကွယ်အကြရန်သားလင်ဖန်ဆင်းတော်မူထားသည်အဲ့တော့ဒီမှာပြောထားပြီးသား Allah Subhanahu Wa Taala ကကျမတို့ကိုဖန်ဆင်းထားတဲ့ရည်ရွယ်ချက်ကကျမတို့ရဲ့ purpose of life က Allah Subhanahu Wa Taala ကိုခဝတ်ကိုးကွယ်ဖို့ worship လုပ်ဖို့တခြားဘာမှမရှိဘူးတခြားဘာရည်ချက်မှမရှိဘူးပစ္စည်းတစ်ခုကို invent လုပ်တဲ့တီထွင်ထားတဲ့အခါမှာဒီပစ္စည်းကိုတီထွင်တဲ့ရည်ရွယ်ချက်ရှိတယ်အဲ့တော့ဒီပစ္စည်းကိုတီထွင်တဲ့ရည်ရွယ်ချက်ပေါ်မူတည်ပြီးဒီပစ္စည်းရဲ့ function ရှိတယ်ပြုလှုပ်ဆောင်ချက်ဒီလှုပ်ဆောင်ချက်ကသူ့ရဲ့ရည်ရွယ်ချက်အတိုင်းမလှုပ်ဆောင်ဘူးဆိုလို့ရှိရင်ဒီပစ္စည်းရဲ့ useless ပဲအသုံးမဝင်ဘူးအဲ့တိုင်းပဲကျွန်တော်တို့လူသားတွေကလည်းကျွန်တော်တို့ဖန်ဆင်းတဲ့ထင်ဖန်ဆင်းထားတဲ့အခါမှာရှိထားတဲ့ရည်ရွယ်ချက်အတိုင်းကျွန်တော်တို့လှုပ်ဆောင်မှသာလေလူဖြစ်ရကြုံနဲ့ပေါ့ဖန်ဆင်းခံဖြစ်ရကြုံနဲ့အဲ့တော့ခုနပြောတဲ့အတိုင်းပဲ purpose of life ကရှိပြီးသားအဲ့တော့ကျွန်တော်တို့ဒီ life ကို function လုပ်တဲ့အခါမှာဒီ purpose of life အတိုင်း function လုပ်မှသာလျှင်ဖြစ်မှာအဲ့တော့ဘဝရည်ရွယ်ချက်ကိုသိပြီးသိသွားတဲ့အခါမှာဒီရည်ရွယ်ချက်အတိုင်းကျွန်တော်တို့ပြုလုပ်မယ်ဆိုရင်ကျွန်တော်တို့စိတ်ချမ်းသာရမယ်နောက်ပြီးတော့ရောက်ရည်တင်ရမယ် content ဖြစ်မယ် peaceful ဖြစ်မယ်အဲ့တော့အလောက်ကို worship လုပ်တယ်ဆိုတဲ့အကြောင်းတော့နောက်မှအကျေတဝင့်ဆွေးနွေးကြတာပေါ့ so အဲ့ဒါက mental health နဲ့ directly related ဖြစ်နေတယ်စိတ်ကျန်းမာရေးနဲ့ direct အချိုးကျနေတယ်direct သက်ဆိုင်နေတယ်ခုနဘဝကိုရောက်ရဲတယ်ကျင့်တ်တယ်ဆိုတဲ့ခံစားချက်ကအဲ့တော့ life purpose နဲ့အတူတူကျွန်တော်တို့ function လုံးမှဖြစ်မယ်အဲ့တော့ life purpose ကိုအရင်ဆုံးသိထားဖို့လိုတယ်အဲ့ဒါကကျွန်တော်တို့ရဲ့ psychology နဲ့စိတ်ပိုင်းဆိုင်ရာနဲ့အများကြီးဆက်နွယ်နေတာဖြစ်တဲ့အတွက်ကျွန်တော် purpose of life ကိုဆွေးနွေးပြီးတဲ့အခါမှာ human nature ကိုဆွေးနွေးဖို့လိုတယ် Islamic perspective ကနေ psychology ကိုပြောမယ်ဆိုလို့ရှိရင်ကျွန်တော် human nature ကိုသိဖို့လိုတယ်အဲ့တော့ human nature နဲ့ပတ်သက်ပြီးတော့ကျွန်တော်ဆွေးနွေးမယ်ဆိုလို့ရှိရင် Allah Subhanahu Wa Taala ကကျွန်တော်တို့ကို unique capabilities တွေချီးမြှင့်ထားတယ်ထူးခြားတဲ့စွမ်းရည်တွေရှိတယ် humans တွေမှာအဲ့တော့ဘယ်လိုဟာမျိုးတွေလဲဘယ်လိုဟာမျိုးတွေပြောတာလဲဆိုတော့ကျွန်တော်တို့ကအကြောင်းအရာတွေကိုနားလည်နိုင်စွမ်းရှိတယ်capabilities to understand နောက်ပြီးတခုခုပြုလုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ intent ရည်ရွယ်ချက်ထားနိုင်တယ် capabilities to intend နောက်ပြီးတော့ Allah Subhanahu Wa Taala ရဲ့ချမှတ်ပေးထားတဲ့လမ်းညွှန်ချက်တွေပေါ်မှာကျွန်တော်တို့ follow လိုက်နာနိုင်စွမ်းရှိတယ် capabilities to follow the guidance of Allah Subhanahu Wa Taala နောက်တစ်ခုကကြတော့ကျွန်တော်တို့တခုခုပြုလုပ်ပြီးပြီဆိုလို့ရှိရင်အမှားတစ်ခုခုပြုလုပ်မိပြီဆိုလို့ရှိရင်ဝင်ချတောင်းပန်နိုင်စွမ်းရှိတယ် capabilities to repent လို့ခေါ်တယ်ဆိုတော့ စွမ်းရည်တွေကျွန်တော်တို့မှာရှိနေတယ် unique ဖြစ်တဲ့ capabilities တွေရှိနေတယ်အဲ့တော့ human nature ရဒီစွမ်းရည်တွေအကြောင်းကိုရှိနေတဲ့ capabilities အကြောင်းကိုdetail ဆွေးနွေးခြင်းနဲ့ဆိုလို့ရှိရင်တော့ detail လေ့လာခြင်းနဲ့ဆိုလို့ရှိရင်တော့ Quran ထဲမှာ Adam and Hawa လာဆလမ်ရဲ့ story ကနေတဆင့်ကျွန်တော်တို့လေ့လာနိုင်တယ်
human nature ကိုကျွန်တော်တို့ပြောတဲ့အခါမှာအရေးကြီးတဲ့ nature တစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့ innate human nature မွေးရပါကျွန်တော်တို့ရဲ့လူတဘာဝမွေးရပါပါလာတဲ့လူတဘာဝဘာကိုခေါ်လဲဆိုတော့ al-fitra လို့ခေါ်တယ်ဆိုတော့ကျွန်တော်မမွေးလာခင်နဲ့ကျွန်တော် room မှာကျွန်တော် soul မှာအဲ့ဒီ fitra ဆိုတာပါလာပြီးသားဘာကိုပြောရလဲဆိုတော့Allah subhanahu wa ta'ala existence Allah ရဲ့ယက်တီရှိနေတာကိုကျွန်တော်တို့ witness အမျက်မြင်သက်သေခံထားပြီးသားနောက်ပြီးတော့ Allah ရဲ့ oneness Allah တပါးတည်းရှိတယ်ဆိုတော့ tawhid ကိုကျွန်တော်တို့ကယုံကြည်ထားပြီးသားနောက်ပြီးတော့ Allah မှတခြားခောက်ဝတ်ကိုးကွယ်ရမယ်သူမရှိဘူးဆိုတော့ယုံကြည်မှုနဲ့ကျွန်မ fitra နဲ့မွေးဖွားလာတာဖြစ်တယ်အဲ့တော့ fitra ကလူတိုင်းမှာပါလာတယ်not only Muslims ပဲမဟုတ် everybody human beings တိုင်းမှာကျွန်တော် fitra နဲ့မွေးဖွားလာတယ်ဒါဆိုတချို့ human beings တွေကဘာလို့အရန်ဆိုးနေရလဲကြီးလာတဲ့ခါကျအကောင်းနဲ့မွေးဖွားလာတာပဲအဲ့တော့ fitra နဲ့မွေးဖွားလာတိုင်းကျွန်တော်တို့ဘဝတစ်လျှောက်လုံးမှာမကောင်းမှုဒုစရိုက်တွေဘာတစ်ခုမှမလုပ်ဖြစ်နေကောင်းတာတွေကြီးပဲလုပ်မယ်ဆိုတော့မဟုတ်နေဘူးအဲ့တော့ဥပမာပေးရမယ်ဆိုရင်အကျံဖက်စစ်ကောင်စီကမအားလောက်ပဲကြည်လေ so obviously fitra နဲ့မွေးလာတာပဲဒါပေမဲ့အဲ့တော့ Western psychology ဘက်ကနေပြီးတော့ကျွန်တော်တို့ဒီ personality ကိုဆွေးနွေးတဲ့အခါမှာဒီ nature and nurture အကြောင်းအများကြီး debate ဖြစ်လေးရှိတယ်အများကြီးအရေးပေးပြီးဆွေးနွေးလေးရှိတယ် nature ဆိုတော့ကျွန်တော်တို့ဒီ genetic အရာဘိုးဘင်ပေါင်းဆက်ကျွန်တော်တို့ရဲ့မျိုးရိုးဗီဇကနေပါလာတဲ့မျိုးရိုးဗီဇကြောင့်ကျွန်တော်တို့ရဲ့ personality ပြောင်းလဲလာတဲ့အကြောင်းပေါ့နော် nurture ဆိုတော့ကျွန်တော်တို့ပတ်ဝန်းကျင်ကလွှမ်းမိုးမှုကြောင့်ကျွန်တော်တို့ရဲ့ personality ကျွန်တော်တို့ behaviors မှာဘယ်လိုတက်ရောက်မှုရှိလဲအဲ့ဒီအကြောင်းလေးဆွေးနွေးရအောင်အဲ့တော့ Islam က nature နဲ့ nurture ကိုဘာပြောလဲ Islamic perspective ကနေပြီးတော့အဲ့ဒီ issues တွေကိုကျွန်တော်ပြန်ကြည့်မယ်ဆိုလို့ရှိရင် Prophet Sallallahu Alaihi Wasallam က hadith authentic hadith ကိုဘာပြောလဲဆိုတော့ Bukhari ကျမ်းမှာရော Muslim ကျမ်းမှာရောပါတယ်ဘာပြောလဲဆိုတော့ every child is born on al-fitra then its parents convert them to Judaism Christianity and paganism just like an animal giving birth to a perfect baby animal do you find it mutilated at all so Prophet Sallallahu Alaihi Wasallam ကပြောလဲဆိုတော့ every child ကလေးတိုင်းကတော့ fitra နဲ့မွေးလာတာပဲဒါပေမဲ့သူတို့ရဲ့မိဘကသူတို့တခြားဘာသာအဖြစ်တို့ပြောင်းလဲပေးလိုက်နိုင်တယ်ပြောင်းလဲပေးလိုက်တယ်ဘယ်လိုမျိုးလဲဆိုတော့တိရစ္ဆာန်လေးတစ်ကောင်ကတိရစ္ဆာန်ကလေးမွေးတဲ့အခါမှာလုံးဝ perfect ဖြစ်နေတဲ့စင်လုံးချောလေးမွေးလာပြီမယ်မွေးလာတယ်လို့ပဲခြေပြက်လက်ပြက်လေးတွေ့ရလို့လားတဲ့စင်လုံးချောမွေးလာတဲ့တိရစ္ဆာန်မှာခြေပြက်လက်ပြက်လေးတွေ့ရလို့လားတဲ့ဆိုတော့လူတိုင်းကတော့ fitra ပါတာပဲဒါပေမဲ့မွေးဖွားလာပြီးရဲ့နောက်မှာသူ့ရဲ့မိဘအတိုင်းဝိုင်းသူ့ရဲ့ပတ်ဝန်းကျင်လွှမ်းမိုးမှုကြောင့်မကောင်းတဲ့အရာတွေလွှမ်းမိုးမှုကြောင့်အကောင်းနဲ့မွေးလာပေမဲ့မကောင်းတာလေးတွေဖြစ်သွားတာမျိုးရှိတယ်အဲ့တော့ဒီကျွန်တော်တို့ personality behavior အကြောင်းပြောတဲ့အခါမှာဒါကိုသိထားဖို့လိုအဲ့တော့ဘလောက်ပဲ fitra နဲ့မွေးဖွားလာတယ်ပဲဆိုပလေးစီဘလောက်ပဲပတ်ဝန်းကျင်ကလွှမ်းမိုးထားတယ်ပဲဆိုပလေးစီကျမတို့ကနောက်ထပ် nature တစ်ခုရှိအဲ့ဒါဘာလဲဆိုတော့ Allah subhanahu wa ta'ala bless လုပ်တာချီးမြှင့်ထားတဲ့ nature တစ်ခုရှိအဲ့ဒါကဘာလဲဆိုတော့free will ကျွန်တော်တို့မှာလူသားတွေမှာတခြား creation တွေနဲ့မတူတဲ့ထူးခြားတဲ့နောက်ထပ်အရာတစ်ခုကလွတ်လပ်စွာရွေးချယ်ပိုင်ခွင့်ရှိတယ် free will ရှိတယ် free choices တွေကျွန်တော်တို့လုပ်ခွင့်ရှိတယ်အဲ့တော့အခုနောက် fitra နဲ့မွေးလာတယ်ဆိုပေမဲ့ပတ်ဝန်းကျင်ကလွှမ်းမိုးထားတယ်ဆိုပေမဲ့ကျမတို့ရဲ့ behavior ကိုလွှမ်းမိုးထားတယ်ဆိုပေမဲ့ကျမတို့မှာ still free will ရှိတယ်အဲ့တော့ Allah subhanahu wa ta'ala ကလွတ်လပ်စွာရွေးချယ်ခွင့်ပေးထားတယ်လို့မျိုးလွတ်လပ်စွာရွေးချယ်နိုင်စွမ်းလည်းပေးထားတယ်အဲ့တော့ဘာကိုပြောရလဲဆိုတော့ကျမတို့ကအကလ်ပေးထားတယ်အကလ်ချင်းမြင့်ထားခြင်းခံရတယ်အကလ်ဆို intellect Western psychology ဘက်ကကြည့်မယ်ဆိုလို့ရှိရင်cognitive process mental process အဲ့တော့ခုန purpose of life ကိုကျွန်မပြောခဲ့တယ်လို့ပဲတခုကျွန်တော်တို့ရည်ရွယ်ချက်နဲ့ဖန်ဆင်းထားရဲဆိုဒီရည်ရွယ်ချက်အတိုင်းလှုပ်ဆောင်မှာ function လုပ်မှာအထမြောက်မယ်အဲ့လိုမျိုးပဲအကလ်နဲ့အကလ်ပေးထားတဲ့အတွက်ဒီ intellect ရဲ့ရည်ရွယ်ချက်ကကျွန်တော်တို့ကိုတိုင်းထားဖို့တော့မဟုတ်ဘူးပေါ့နော်စဉ်းစားဖို့သုံးသပ်ဖို့တွေးခေါ်ဖို့အဲ့တော့ဒီစဉ်းစားရသုံးသပ်တယ်ဒီတွေးခေါ်တာတွေမရှိဘူးဆိုရင်အလကားပဲအဲ့တော့ဒီအကလ်ရဲ့ purpose အတိုင်းကျွန်တော်တို့စဉ်းစားရမယ်တွေးခေါ်ရမယ်ပြီးတော့လို့ရှိရင် Allah subhanahu wa ta'ala ရဲ့ပေးထားတဲ့ free will အတိုင်းတဘာဝအတိုင်းကျွန်တော်တို့ free choices လုပ်တယ်ခုနသုံးသပ်စဉ်းစားတွေးခေါ်ပြီးတော့ရွေးချယ်မှုလုပ်တယ်အဲ့တော့အကောင့်အဆိုးကိုခွဲခြားနိုင်စွမ်းရှိပြီးသားအဲ့တော့ကောင်းတာကိုလုပ်လို့ရှိရင်ကောင်းတာကိုဖြစ်မယ်ကောင်းတဲ့လမ်းကြောင်းပေါ်ရောက်မယ်ဆိုးတာကိုလုပ်လို့ရှိရင်တော့လူဆိုးဖြစ်မယ်ဆိုတော့ကျွန်တော်
ဒီအကကိုချီးမြှင့်ထားတဲ့ပုံမှာရွေးချယ်မှုလုပ်ခဲ့တဲ့ပုံမှာကျွန်တော်တို့ accountability တော့ရှိရမယ်Allah subhanahu wa ta'ala က just ဖြစ်တဲ့အရှင်တရားမျှတတဲ့အရှင်ဖြစ်တဲ့ပုံမှာကျမတို့ပေးထားတဲ့စွမ်းရည်အတိုင်းကျမတို့ကိုAllah subhanahu wa ta'ala က judge လုပ်လိမ့်မယ်အကောင်ဉာဏ်ရည် intellect မှာအားနေတဲ့သူတွေပုံမှာသူတို့ရဲ့ရွေးချယ်မှုကို accountability တာဝန်ယူနိုင်ဖို့တာဝန်ယူဖို့မလိုကျမတို့လိုမျိုး intellectual ပြည့်စုံတဲ့သူစဉ်းစားနိုင်တယ်သုံးသပ်နိုင်တယ်အမှားအမှန်ကိုခွဲခြားနိုင်တဲ့သူတွေအတွက်ကျမတို့ရဲ့ရွေးချယ်မှုတိုင်းကိုတော့တာဝန်ယူရလိမ့်မယ်အဲ့တော့ Islamic psychology ကိုဆွေးနွေးတဲ့အခါမှာကျမတို့ရဲ့ personality တွေ behavior တွေပြောတဲ့အခါမှာဒီ human nature ကျမတို့ကို blessed ချီးမြှင့်ထားတဲ့ capabilities တွေ innate human natures တွေကျမတို့ရဲ့ personality ကိုလွှမ်းမိုးထားတဲ့အရာတွေနောက်ပြီးထူးခြားတဲ့ free will တွေဒါတွေကိုကျမတို့ထည့်ပြီးတော့ဆွေးနွေးဖို့အရေးကြီးတယ်